အားလုံးမင်္ဂလာပါကျွန်တော်တော့အောင်ကိုဖြစ်ပါတယ်ဒီကနေ့ကျွန်တော်ကဖတ်ဆက်လိုက်တဲ့ design ကို Photoshop မှာကျွန်တော်ဘယ်လိုလုပ်လဲဆိုတာကို sharing လုပ်ပေးချင်ပါတယ်အဲ့တော့ sharing လုပ်ခင်မှာကျွန်တော်တစ်ခုကြိုပြောချင်ပါတယ်ကျွန်တော်က Photoshop ကိုဒီ professional သုံးတာမဟုတ်တဲ့အတွက်ဒီ video ကြည့်နေတဲ့လူတွေထဲမှာ Photoshop ကို professional သုံးတဲ့လူတွေပါခဲ့တယ်ဆိုရင်ဒီကျွန်တော်သုံးတဲ့ tool တွေထက်ပို့ပြီးတော့အဆင်ပြေမယ်ပို့ပြီးတော့လွယ်ကူတဲ့နည်းများရှိတယ်ဆိုရင်ကိုယ့်ဘက်မှာအကြံပြုသွားဖို့ကျွန်တော် request လုပ်ပါတယ် Lighting design လုပ်တဲ့ချိန်မှာဒီညသွားဖြစ်တော့ကျွန်တော်တို့က Dynalux ကိုသုံးပြီးတော့ဒီ design လုပ်တာများတယ် Dynalux ပို့တဲ့မှာကျတော့ကိုယ်တကယ်သုံးမှာ IS file ကို import လုပ်ပြီးတော့ simulation လုပ်တာဆိုတော့ Dynalux ပို့ထွက်တဲ့ design result နဲ့အပြင်ရထွက်တဲ့ result နဲ့ကထပ်တူကြမှာဖြစ်ပါတယ်အဲ့ပြင်ကို Dynalux ပို့မှာကျတော့ less level ဘယ်လောက်ရလဲဆိုတာအကုန်ပြန်ကြည့်လို့ရတာဖြစ်ပါတယ် Photoshop မှာတော့ကျွန်တော်တို့က less level ဘယ်လောက်ရလဲကြည့်လို့မရဘူး Lighting effect ဘယ်လိုလင်းမယ်ဆိုတဲ့ပုံစံပဲမြင်ရမှာဖြစ်ပါတယ် Dynalux ပို့မှာ Fast Lighting ကိုဒီ light simulation လုပ်ဖို့ကြတော့ကျွန်တော်ကဒီ building တစ်ခုလုံးကို 3D ပြန်ဆွဲရတာဖြစ်တဲ့အတွက်အချိန်တစ်ခုထိယူတယ်ကျွန်တော် design လုပ်မဲ့ process အချိန်ကိုဒီ client ကမစောင့်နိုင်တဲ့အချိန်မျိုးမှာဆိုရင်ကျွန်တော်တို့က architect တွေစီကရတဲ့ 3D rendering ပုံတွေကို night scene ကြောင်းပြီးတော့ Photoshop မှာ lighting effect တွေထည့်ပြီးတော့ client အနေနဲ့အောင်လို့ design concept တွေထုတ်ပြီးလုပ်ရတာပေါ့နော်အဲ့တော့အခုကျွန်တော် sharing လုပ်မဲ့ project ကတော့ hotel project လေဒီ project ကိုဒီဆွဲတဲ့ architect ကတော့ T1 design studio ဖြစ်ပါတယ် Team 1 Design Studio ကိုကျွန်တော် credit ပေးပါတယ်ဒီ video မလုပ်ခင်မှာလည်း T1 ရဲ့ဒီ founder ဖြစ်တဲ့အကိုကိုလည်းပုံဆက်ပြီးတော့ဒီပုံကျွန်တော်အသုံးကွင်းပြုပါဆိုတော့ request လုပ်ထားပါတယ်အခုကျွန်တော်လုပ်မဲ့ဒီ 3D rendering ပုံလေးကိုကျွန်တော် Photoshop မှာဖွင့်လိုက်မယ်အဲ့တော့ဒီမှာကျွန်တော်တို့ရဲ့ဒီမှာ layer လေးရှိတယ် original layer ပုံမှာကျွန်တော်တို့က edit မလုပ်ဘူးကျွန်တော်တို့ကဒီ layer ကို copy ပွားမယ် copy ပွားမယ်ဆိုရင်ကျွန်တော်တို့ကဒီ layer ပုံမှာဒီမှာ slash မှတ်ထားပြီးတော့ control j ဆိုပြီးနှိပ်လိုက်ဒီမှာ copy layer 1ဆိုပေါ်လာပြီအဲ့ဒီ layer 1ကိုကျွန်တော်ကနာမည်ပေးခြင်းနဲ့ဆိုရင်ဒီ layer 1 copy ဆိုတဲ့ပုံမှာ double click ခေါ်လိုက်ပြီးရင်ကိုနာမည်တစ်ခုပေးလိုက်မယ်ကျွန်တော်အခုဒီပုံကိုကျွန်တော် night scene ပြောင်းအောင်ပါပေါ့နော်အခုကကြတော့ daylight တင်းရဲ့ exposure တွေပါနာဆိုတော့ကျွန်တော်ကညဘက်ပုံစံပြောင်းဒီ exposure တွေရှော့အောင်ပါပေါ့နော်ဒီ exposure တွေမရှော့ခင်မှာကျွန်တော်ကဒီ background တွေကိုဖြတ်ထားမယ်ဒီ background တော့မဖြတ်လည်းရတယ်ဒါပေမဲ့ကျွန်တော်ကကြတော့ final result မှာကျွန်တော်ကြိုက်တဲ့ background လေးတွေချိန်းလို့ရအောင်လို့ကျွန်တော်ဖြတ်မှာဖြစ်တယ်အဲ့တော့ဥပမာပြကျွန်တော်ကညပဲဆိုတော့လပေါ်တဲ့ပုံလေးကြေပါတဲ့ပုံလေးတွေကိုကျွန်တော် background မှာကိုကြိုက်တဲ့ပုံလေးထားလို့ပြတာပေါ့နော်အဲ့တော့ကျွန်တော်ကဒီအောင် background ဖြတ်မယ်အဲ့ကျွန်တော်က background ဖြတ်မှာဆိုတော့အခု layer နှစ်ခုမှာအောက်က layer ကိုကျွန်တော်ဒီမျက်လုံးလေးပိတ်ပြီးတော့ layer ကိုပိတ်ထားမယ်အဲ့တော့ဒီမှာကျွန်တော်တို့က background ဖြတ်ဖို့အတွက် eraser 2ဆိုတာရှိတယ်ကီးပုံမှာ e ကိုနှိပ်လိုက်ရင်လည်းရဒီမှာ eraser 2ပေါ့နော်အဲ့ eraser 2မှာကျွန်တော် option သုံးခုရှိတယ်ဒီမှာ eraser 2ဆိုတော့ရိုးရိုး eraser 2ပေါ့နော်သူကတော့ကျွန်တော်တို့ကအကုန်လုံးဒီမှာရှိတဲ့ layer မှာရှိတာတွေအကုန်လုံးဖြတ်မှာဒီမှာကျွန်တော်ခြံခဲ့ခြင်းနဲ့ဒီ object တွေလည်းဖြတ်တယ်အကုန်လုံးဆက်ခေါ်လိုက်မယ်ဒီ background eraser 2ကကျတော့ကျွန်တော်ရဲ့ဒီ object တွေမဖြတ်ဘူး background မှာမြင်နေရတဲ့ layer ပေါ့နော်အဲ့ဒါတွေပဲဖြတ်မှာအဲ့တော့ကျွန်တော်အခု background eraser 2ကိုယူလိုက်မယ် background eraser 2ကိုသုံးဖို့ကြတော့ဒီ eraser ဆိုတဲ့ပုံမှာကျွန်တော် right click ထောင်းလိုက်ဒီမှာ option သုံးခုပေါ်လာမှာမှဒီ background eraser 2ကိုယူလိုက်အဲ့တော့ကျွန်တော် background eraser 2ကိုယူပြီဆိုကျွန်တော်ကဒီနေရာလေးကို zoom ဆွဲပြီးတော့ကျွန်တော် live ဖြတ်မယ်အခုဆိုရင်ကျွန်တော်ကကျန်တဲ့နေရာတွေကိုကြတော့ trace လိုက်ပြီးတော့ကျွန်တော် pan2 နဲ့ selection လုပ်ပြီးတော့ဖြတ်မှာဖြစ်တယ်အဲ့တော့ pan2 ကိုယူဖို့ကြတော့ key ပုံမှာ p ကိုနှိပ်လိုက် p ကိုနှိပ်ပြီးတော့ဒီကျွန်တော်တို့ဒီဖြတ်ချင်တဲ့နေရာတွေကိုကျွန်တော် live ပြီးတော့ trace လိုက်မှာဖြစ်တယ်အဲ့တော့ဒီမှာ pan2 ကိုယူပြီးတော့ကျွန်တော်တို့ live ပြီးတော့ဖြတ်လိုက်မယ်ခုကျွန်တော်ဒီမှာ step point ကိုပြန်ရောက်သွားပြီဆိုတော့ဒီ step point ကိုပိတ်ဖို့ကြတော့ဒီမှာ control alt enter ခေါ်လိုက်ရင်ဒီ step point ပိတ်သွားပြီအဲ့ဒါဆိုရင်ကျွန်တော်က
ကျန်တဲ့ဟာတွေတော့ကျွန်တော်လိုက်မလုပ်တော့ဘူးအခုလုပ်ပြီးသားဟာကိုပဲကျွန်တော်ကဒီ copy ကူးမှာပေါ့နော်ဒီ texture လေးကိုကျွန်တော် copy ကူးမယ်ဆိုတော့ pan tool နဲ့လိုက်ပြီးတော့ selection လုပ်မှာပေါ့နော်အဲ့တော့ pan tool ကိုသုံးမယ်ဆိုတော့ p ကိုနှိပ်လိုက်မယ်ပြီးရင် step 1ကိုဒီမှာချပြီးတော့ကျွန်တော်တို့ပောက်ကူသွားမယ်အဲ့တော့ pan tool သုံးတဲ့အချိန်မှာအခုကျွန်တော်တို့ကဒီမှာ first point ချလိုက်ပြီး second point ချတဲ့အချိန်မှာတကယ်လို့ keyboard မှာ shift key ကိုနှိပ်ထားရင်သူကဒီအောက်ကိုသွားရင် vertically ပေါ့နော်အောက်ကိုသွားတယ်တကယ်လို့ဒီဘယ်ညာကိုသွားမယ်ဆိုရင်လည်းဒီ horizontally သွားဒါ shift key ကိုဖိထားလို့ပေါ့နော် shift key ကိုဖိမထားဘူးဆိုရင်ကျွန်တော်တို့ကဒီ second point ချတဲ့အချိန်မှာဒီလိုမျိုးဆိုရင်ဒါစောင်းစောင်းဖြစ်တာပေါ့နော်အဲ့တော့အခုကျွန်တော်တို့ရဲ့ဒီ binary ပုံကဒီနေရာ vertically ဖြစ်တာဆိုတော့ကျွန်တော်က shift key ကိုဖိထားပြီးတော့ဟိုချခြင်းတဲ့နေရာလေးကို mouse ကိုချလိုက်ဒါဆိုရင်ဟိုကိုလိုချင်တဲ့ area ကွက်တီးရတာပေါ့နော်အဲ့ဒါမျိုးကြောင့် shift key ပြီးသွားလို့မရဘူးဘာမှပြောခဲ့တိုင်းမဲ့ control order enter ဆိုပြီး selection ပိတ်လိုက်တယ်။ပိတ်ပြီးတော့ကျွန်တော်တို့ကဒီမှာဒီကောင်ကို control J ဆိုပြီးတော့ copy ပွားလိုက်တယ်။အဲ့တော့ဒီကောင်ကိုဟိုဘုတ်တက်ချတယ်နော်နည်းနည်းပိတ်လိုက်။အဲ့တူ layer တစ်ခုလည်းကြည့်လိုက်ဒီမှာခုနကဝူ layer တစ်ခုပဲပေါ့နော်။ဒီ layer တစ်ခုလည်းဟိုကြည့်ချင်တယ်ဆိုရင် keyboard မှာ order ကိုဖိထားပြီးတော့ဒီဘက်ကဒီမျက်လုံးလေးကိုနှိပ်လိုက်ရင်သူကဒီ layer တစ်ခုလည်းကြည့်မယ်။ကျန်တဲ့ layer ကိုသူက off လုပ်သွားမယ်။order ဖိထားပြီးတော့ဒီ layer ပြန်နှိပ်လိုက်ရင်အကုန်လုံးပြန်ပေါ်လာမယ်။အဲဒါဆိုရင်ကျွန်တော်ဒီမှာဒီ layer လေးကိုဒီမှာ move to ပေါ့နော် move to ကိုဒီမှာယူပြီးတော့ဒီမှာရွှေ့ကြည့်လိုက်ဒီမှာကျွန်တော် copy လုပ်ထား layer လေးရှိပြီ။ဒီဟာတွေကိုလည်းခုနနီးနေတဲ့အချိန်ကျွန်တော်ဖြတ်မှာပေါ့နော်။အဲတော့ဖြတ်ဖို့ဆိုရင်ကျွန်တော်ရဲ့ဒီ first copy ဆိုတဲ့ layer ကို select မှတ်ထားပြီးရင်ခုနပြောတဲ့ဒီ patch 2ဆိုတာလေးကိုကျွန်တော်ယူလိုက်မယ်။ယူပြီးတော့ခုနဖြတ်တဲ့ method ကိုသုံးပြီးတော့ဖြတ်မှာပေါ့အဲ့တော့ဒီမှာ selection ပေးလိုက်ဒီမှာလိုလိုချလိုက်အော်ဒီနည်းကိုသုံးပြီးတော့ကျွန်တော်တို့ဒီကိုအလှတပ်ပုံတွေရဲ့တယ်ပဲဆိုပါတော့နော်ဟိုမျက်နှာမှာ watch chain တို့ဒီနော်ဒီချမှဲ့ကြောက်တို့ဖြောက်ချင်တယ်ဆိုရင်ဒီလိုနည်းနဲ့သုံးပြီးဖြောက်လို့ရတယ်ဒါဆိုရင်ဒီမှာကျွန်တော် selection မှတ်တာအောက်ကဒီဟိုပေါ့ဒီ select ပြလေးပါပေါ့တော့ဒီမှာချလိုက်ခြင်းမနောဖြူဖြူဖြစ်သွားအဲ့တော့ကျွန်တော်ကဒီနန်းလိုနီးစက်ဆုံး sorry နီးစက်ဆုံးယူပြီးတော့ရော okay ဒါဆိုတော့အလုံးပြီးသွားပြီဆိုတော့ကျွန်တော် lighting effect လေးထည့်မယ်ကျွန်တော်သုံးမယ် lighting ပုံစံကကြတော့ဒီလိုမျိုးပေါ့နော်ဒီဟို wall ကိုကျွန်တော်ကအောက်ကနေ apply နဲ့ washing လုပ်မှာပေါ့နော်ဒီမှာသုံးထားတော့ဒီဟိုပေါ့ဟို flat light လိုဟာမျိုးနဲ့သုံးထားတာကျွန်တော်သုံးမှာတော့ဒီ linear light ပေါ့နော် linear light ဒီလို linear light ကို surface mounted နဲ့သုံးမှာပေါ့နော်ဒီလိုမျိုးဒီလိုမျိုး lighting effect ထွက်မှာပေါ့အဲဒီလိုမျိုးပေါ့နော်ဒါမျိုးသုံးမှာပေါ့နော်အဲ့တော့ကျွန်တော်ကဘာလို့အောင်မလဲဆိုတော့ wood texture ဆိုတဲ့ layer ရဲ့အပေါ်မှာဒီ new layer ဆိုပြီးခေါ်လိုက်မယ်ဒါ lighting အတွက်ပေါ့နော်ဒီမှာ linear light ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်မယ်ပြီးရင်ကျွန်တော်ကဒါ color ပေါ့နော်ဒီ color အရောင်လေးကိုဒီမှာ lock ယူလိုက်မယ်ပြီးရင် okay လောက်ထားပြီးတော့ခုနကကျွန်တော်တို့ pan tool နဲ့ copy ကူးတဲ့နေရာလောက်ကိုကျွန်တော်က selection လိုက်ပြီးတော့ပေးလိုက်မယ်အဲ့တော့ဘာလို့တော့မှလဲဆိုကျွန်တော်တို့က lighting နေရာတော့များသောအားဖြင့်ဒီအစာပိုင်းနေရာလင်းပြီးတော့အပေါ်ပိုင်း gradient ဖြစ်ပြီးတော့လင်းရဖြော့သွားတာပေါ့နော်အဲ့ပုံစံလေးလုပ်မှာအဲ့ပုံစံလေးလုပ်ဖို့ကျွန်တော်က Photoshop မှာ gradient tool ဆိုတာလေးရှိတယ်အဲ့တော့ keyboard မှာ G ဆိုပြီးတော့နှိပ်လိုက်ဒီမှာမှကျွန်တော်ဒီမှာ option မှာ basic ထဲမှာကျွန်တော်ကဒီဟိုပေါ့ဟို foreground to transparent ဆိုတာရွေးထားတယ်ပြောချင်တာကဒီအခုဒီ foreground ပေါ့နော်ဒီ layer ကနေပြီးတော့ transparent ဖြစ်သွားတဲ့ပုံစံမျိုးအဲ့လိုမျိုးလုပ်မှာပေါ့နော်အဲ့လိုဒီမှာ foreground to background ဆိုတာမျိုးလည်းရှိမယ်အဲ့တော့ဒါကတော့ layer နှစ်ခုကိုဒီမှာရှိတဲ့ layer နှစ်ခုကိုဒီအပေါ် layer နဲ့အောက် layer မျိုးဒီ gradient လောက်တော့မှာပေါ့နော်ကျွန်တော်ကဒီ lighting ရဲ့ဟိုအလင်းအားအပေါ်ကိုဖြော့သွားတာမျိုးလုပ်ချင်တာဆိုတော့ foreground to transparent ကိုထားလိုက်မယ်အဲ့တော့အဲ့ဒါလေးယူပြီးတော့ကျွန်တော်ကဒီနေရာ selection မှတ်ထားတဲ့နေရာမှာကျွန်တော်ကဒီလိုလေး lighting effect ဒီလိုလေးထည့်လိုက် shift ကိုဖိထားပြီးတော့ဒ
ဒီ point ကိုချပြီးဒီလိုဆွဲရင်ကျွန်တော်ကအခုဒီမှာမြင်နေရတဲ့ဒီ line ပေါ့နော်ဒီအခု selection လောက်ထား line နဲ့တူ vertically တွားတာပေါ့နော်ဒီဘက်ကိုဆင် vertically ကျတဲ့ပုံစံမျိုးအဲ့လိုလေးကျွန်တော်ဆွဲလိုက်မယ်ဒါဆိုရင်ဒီမှာ wall wash ပုံစံလေးဖြစ်လာအဲ့တော့ညာတော့ဖြစ်တော့ဒီမှာ lighting တွေရဲ့ effect ကအောက်ပိုင်းပုံပြီး brightness ကပုံများတယ်အပေါ်ရောက်သွားပေါ့ဒီနေရာမှာ brightness တော်တော်များတယ်ဒီမှာဖိုးရင်အောင်လင်းတာပေါ့နော်တကယ်တော့တုံးတာတော့ဒီတော့ warm white ပဲတုံးတာဟို moonlight ပေါ့နော်အဝါရောင်ပဲတုံးတာဒါပေမဲ့ဒီကင်မရာထဲမှာဒီနေရာလေးကဒီဖြူနေရပေါ့နော်အဲ့ပုံစံလေးဖြစ်အောင်ဆိုရင်တော့နောက်ထပ်ဒီနေရာမှာထပ်ပြီးတော့ခုန lighting effect လေးထည့်အောင်အဲ့တော့ lighting effect လေးထည့်ဖို့ဆိုရင်ကျွန်တော်ကဒီပုံမှာထပ်မလုပ်ဘူးနော်ထပ် layer တစ်ခုထပ်ခေါ်လိုက်မယ်ကျွန်တော်ပြီးမှနာမည်ပေးလိုက်မယ်ဒီမှာခုန dimension shift ကိုဖိပြီးတော့လိုလေးတော့လာအဲ့ဒီကကျွန်တော်လက်အချိန်စပုံမူတည်ပြီးတော့တစ်ခါတည်းအဆင်ပြေတာရှိမှမပြေတာရှိမယ်အဲ့တော့ကိုအဆင်ပြေတဲ့ပုံစံလေးလုပ်ပါနော်ဒီလိုလေးโอเคအဲ့တော့ကျွန်တော်လုပ်ချင်တဲ့ဒီဒီနေ့ wall wash ပုံစံလေးတော့ဒီမှာ effect တော့ပေါ်သွားတယ်ဒါပေမဲ့နည်းနည်းလေးဒီ realistic ပုံစံကြပါနည်းနည်းတလို့ဖြစ်နေဒါဆိုနည်းနည်းလေးအဆင်ပြေဒါပေမဲ့သူရဲ့ဒီ brightness ပေါ့နော်အလင်းကနည်းတယ်လို့ခံစားရတယ်အဲ့တော့အလင်းကနည်းတယ်လို့ခံစားရတယ်ဆိုရင်ကျွန်တော်ကဒီ layer ကိုထပ်ပြီးပွားလိုက်မယ်သူကအခု brightness တက်ပိုများတယ်အဲ့တော့ဒီ layer ကိုဆိုရင် control ကြည့်စုလောက်လာမယ်ဒီမှာ brightness တက်လာမယ်နောက်တစ်ခါတစ်ခေါက်လောက်နှိပ်ခြင်း control ကြည့်ဒါဆိုရင်ဒီမှာ brightness တွေတက်သွားတယ်အဲ့တော့ကျွန်တော်လိုချင်တဲ့ brightness ပုံစံတော့ရသွားပြီနည်းနည်းလေးလိုနေတယ်A1 လို့ပေးလိုက်နော်ဒီ A1 ကိုကျွန်တော်ကခုနတိုင်းမဲ့ blending option မှာကျွန်တော်အဆင်ပြေတစ်ခုကိုရေးမယ်ပေါ့နော်အဲ့မှာကျွန်တော် set screen လို့ထားလိုက်မယ် sorry set screen လို့ထားလိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာတက်သားကိုကျွန်တော် wash လုပ်ထားတဲ့ပုံစံလေးရောက်သွားပြီအဲ့ဒီမှာ lighting effect ကနည်းနည်းလေးဟိုဟာ realistic နဲ့ကြောက်နေအောင် situation နည်းနည်းလေးလိုနေတယ်အဲ့တော့ကျွန်တော် situation ပြင်မယ်ပေါ့နော် situation ပြင်ဖို့ကျွန်တော်ဒီ layer ကိုတော့မပြင်တော့ဘူးဒီမှာဒီ layer ကိုယူပြီးတော့ကျွန်တော် situation ပြင်မယ်ဆိုတော့ human situation ဆိုတာရှိတယ်အဲ့ဒါ control U ဆိုပြီးတော့ခေါ်လိုက်ဒီမှာ human situation မှာဒီ huge ကိုကျွန်တော်ကဒီဘက်ကိုနည်းနည်းလေးရွှေ့လိုက်နည်းနည်းလေး change လိုက်ဒါဆိုဒီမှာ preview ကို on off လုပ်ကြည့်လိုက်ဒါဆိုရင်ကျွန်တော်ဒီမှာပို့ပြီးတော့ warm ဖြစ်တဲ့ဒီ color လေးရောက်သွားပါတော့နော်ပို့ပြီးတော့အောင်လေးမှန်သွားတယ်ပထမအစိမ့်ပဲနည်းနည်းလေးပါတယ်ဒါဆိုရင်ခုနထက်ပို့ပြီး realistic ကျပါပြီဆိုတော့ကျွန်တော် okay ဦးနေလိုက်ကျွန်တော်ပို့လိုချင်တဲ့ပုံစံလေးရောက်သွားပြီပုံစံလေးရောက်သွားပြီဆိုတော့ကျွန်တော်ဒီဘက်ဒီမှာ live ပြီးတော့ဒီကောင်တွေကိုကျွန်တော် copy ကူးမယ် copy ကူးမယ်ဆိုတော့ copy မကူးခင်မှာကျွန်တော်က lighting layer လေးခုရှိနေပြီးရင်ဒီမှာ group texture ဆိုတဲ့ layer လေးကိုကျွန်တော် selection မှတ်ထားလိုက်မယ်မှတ်ပြီးဒီမှာ group ဆိုပြီးလုပ်လိုက်တာဒါဆိုရင်ခုန layer တွေ group လုပ်ပြီးသွားပြီအဲ့တော့ဒီ group 1ဆိုတဲ့ဟာလေးကိုကျွန်တော်က control J ဆိုကူးလိုက် control J ပြီးကူးပြီးတော့ဒီဘက်မှာ text တွေ့မှာပေါ့နော်အဲ့တော့ကျွန်တော်ကဒီဘက်မှာ free transform နဲ့ဟို resize ပြန်လုပ်မှာဒီအခု site နဲ့ဒီ site နဲ့ကအပြင်မှာတော့အတူတူပဲ perspective ရဲ့သဘောတရားဒီဝိဓာဟာတရားတေးသွားတာဆိုတော့ကျွန်တော်ဒီမှာကျွန်တော် free transform ပေါ့နော်ဒီ transform လုပ်ပြီးတော့တေးသွားမှာအဲ့တော့ free transform လုပ်ဖို့ဆိုရင်ဒီမှာဒီ edit ထဲက free transform ဆိုတာရှိတယ်အဲ့တော့ shortcut ကတော့ control D ပေါ့နော်ကျွန်တော် control D နဲ့ပြောလုံးလိုက်မယ်ပြီးရင်ဒီမှာဟို point နဲ့ borderline ဒီဘက်ကို switch ရလိုက်မယ် shift key ကိုဖိထားပြီးတော့ဒီ down switch ရလိုက်ဒါဆိုရင် original scale အတိုင်းကျွန်တော်ကတေးသွားတာပေါ့နော် okay ဒီအကျဲတော့ရသွားပြီဒီမှာအမြင့်ကတော့ဒီနည်းနည်းလေးလိုနေအဲ့တော့ဒီ point ကို깟ပြီးတော့ control ကိုဖိပြီးတော့ဒီ point ကိုပေါ်ကျွန်တော်ဆွဲတင်လိုက်ဒီဘက်လည်းအဲ့လိုပဲဒီ control ကိုဖိထားပြီးတော့ဒီ point ကိုကျွန်တော်ဆွဲတင်လိုက်သူ့နေရာနဲ့တစ်ထပ်တစ်နီးပါးကြောက်အောင်ပေါ့နော် control ကိုဖိလိုက်ကျွန်တော်ပြန်လိုက်အဲ့တော့အောက်ကိုပြန်ကြည့်အောက်မှာပါလာတယ်အဲ့တော့ control ဖိပြီးတော့ဒီမှာနည်းနည်းလေးပြန်ချလိုက် enter ခေါ်လိုက် okay ဒီစနေဒါဆိုရင်ကျွန်တော်တို့ရဲ့ဒီနေ့တိုင်းမှာကျွန်တော်ကျန်တဲ့နေရာတွေကူးသွားမှာပေါ့နော်โอเคအခုဒီဘက်မြင်ရတဲ့အချမ်းကိုကြတော့ဒီမှာ lighting effect လုပ်ဖို့ကြတော့ကျွန်တော်ခုနကလုပ်ခဲ့တဲ့ lighting layer တွေကိုကျွန်တော် copy ကူးလိုက်မယ်ဒီဆွဲပြီးသား lighting effect layer ကိုယူဖို့ကြတော့ဒီမှာ group ကို control J ဆိုပွားလိုက်မယ်ပြီးရင်ဒီ group ကိုကျွန်တော်ဒီမှာမြားလေးဖိပြီးတော့ open လုပ်လိုက်မယ်
ကျွန်တော်ကလိုက်တဲ့နေရောပဲယူမှာဒီဘူးတက်ချာဆိုလေးအောင်မျိုးဆိုတော့ဒီလေးအောင်ကျွန်တော်ဖြတ်လိုက်မယ်ဖြတ်လိုက်ပြီးတော့ဒီမှာဒီ group ဒီမှာ group 1 copy 6ဆိုတော့ control t ဆိုပြီးတော့ဒီဘက်ကို free transform ဒီဘက်ကိုယူခဲ့မယ်ခုနအတိုင်းပဲကျွန်တော်ကဒီမှာ control t နဲ့ free transform နဲ့ဒီမှာအဲဒီအကျယ်ကိုကွတ်တီကြောင်လောက်လိုက်မယ်ပြီးရင်ဒီမှာ point တွေကိုတော့ဒီလိုလေး control p ဒါပဲချလိုက်โอเคပေါ့နော်အဲ့ဒါဆိုဒီမှာကျွန်တော်ကပို့ထွက်နေတဲ့ဟာရှိတယ်အဲ့တော့ကျတော့ကျွန်တော် selection tool နဲ့ပို့ထားတယ်ဟိုဖြတ်ပြင်လိုက်မှာပေါ့နော်အဲ့တော့ selection map ကိုကျတော့ခုနက pan tool နဲ့တွားရင်တော့သို့မဟုတ်ရင်ကျွန်တော်က rectangular selection ကိုယူပြီးတော့ဒီမှာဒီဟို aluminum frame ရဲ့ဒီ base ထိရောက်အောင်ယူပြီးတော့ဒီ layer တွေဖြတ်မှာပေါ့နော်အဲ့တော့ delete နဲ့ကြည့်လိုက် group လိုက်ဖြတ်လို့မရဘူးသူကတော့ကျွန်တော် group ကို open လုပ်ပြီးတော့ဒီ layer တစ်ခုချင်းကြီးကိုကျွန်တော် select map ပြီး delete လိုက်လောက်အောင် delete selection ဖြောက်ခြင်း control d ဆိုပြီး dislike လို့လိုက်ဒီမှာလည်းအဲ့တိုင်းပဲပိုးတဲ့ဟာတွေကိုဒီမှာ rectangular နဲ့ selection map ပြီးရင်ခုနကလိုပဲ layer တစ်ခုချင်းကြီးကိုလိုက်ပြီးတော့ delete လိုက်တော့မှာပေါ့နော်အဲ့တော့ကျွန်တော်ကဒီမှာ linear wash တွေပြီးသွားပြီဆိုတော့ first floor ရဲ့ဒီဟို data texture ကိုကျွန်တော်က slab ပေါ်နေပြီးတော့ဒီ fault line နဲ့အပေါ်ကို wash လို့မှာပေါ့နော်အဲ့တော့ဒီ effect တွေတော့မှာကျွန်တော်က brush 2နဲ့သုံးမယ် brush 2မှာမှ internet ကနေပြီးတော့ဒီ download လုပ်ထားတဲ့ဒီဟို IIS brush ပေါ့နော်အဲ့ဒါကို download လုပ်ထားပြီးတော့ဒီ photoshop ထဲမှာထည့်ထားပါเนาะအဲ့တော့ brush ကိုသုံးမယ်ဆိုရင်ကျွန်တော် cube မှာ view နှိပ်လိုက်ဒီမှာ brush တွေမျိုးစုံရှိမယ်အဲ့ဒီမှာမှဟိုကိုအစင်ပြနေတဲ့ brush ကိုရွေးလိုက်ရွေးပြီဆိုရင်ကျွန်တော်က new layer တောင်းလိုက်ဒီ layer white ပေါ်မှာမှကျွန်တော်ကဒီ brush 2လေးပေါ်လိုက်ဆိုရင်ကျွန်တော် mouse ကို click တစ်ချက်နဲ့လိုက်အဲ့တော့ဒီမှာကျွန်တော်ကအမီယာဒီမှာမဲမဲဖြစ်နေဒီမှာတွေ့ရတွေ့တာလေမဲမဲဖြစ်နေအဲ့တော့ဘာလို့ဖြစ်လဲဆိုတော့ဒီမှာ layer မှာ light ကိုဒီမှာခဲရောင်ဖြစ်နေတာပေါ့နော်အဲ့တော့ undo ပြန်ခေါ်ပြီးတော့ဒီ layer ကိုကျွန်တော်အပေါ်တင်ရမှာအပေါ်တင်မယ်ဆိုရင်ဒီမှာဟိုညှားလေးကိုတစ်ချက်နှိပ်လိုက် switch လုပ်လိုက်ရင်ဒီအောက်က layer အပေါ်ပြန်ရောက်သွားတာတကယ်လို့ဒီအမဲပြန်လို့ခြင်းဒီ switch ပြန်လုပ်လိုက်အဝါရောင် layer ကိုဒီမှာအပေါ်တင်လိုက်မယ်ပြီးရင် brush နဲ့တစ်ချက်နှိပ်လိုက် okay ဒါဆိုရင်ဒီမှာ brush ကိုသုံးပြီးတော့ lighting effect လုပ်တဲ့ပုံစံလေးရသွားတယ်အဲ့တော့ကျွန်တော်ကဒီအောက်ကနေအပေါ်ထုမှဆိုတော့အပေါ် direction ကိုတောင်းမြန်လဲရမှာ။အဲ့တော့ကြောင်းမြန်လဲမှဆိုရင်ကျွန်တော်က edit ထဲကဒီမှာ transform ဆိုရှိရယ် transform နဲ့ကဒီ vertically လုပ်လဲရတယ်။ဒါပေမဲ့အဲ့လိုမလုပ်ချင်ဘူးဆိုရင် control t ဆို free transform နဲ့ယူပြီးတော့ဒီမှာအဲခုန mouse ကိုဘေးမှာထားလိုက်ရင်ဒီမှာ rotate လုပ်တဲ့ sign လေးပေါ်လာမှာဆိုရင်ကျွန်တော်ဒီလိုလေးဆွဲပြီးတော့လဲလိုက်တယ်။ဒါဆိုရင်ရသွားတယ်။အဲ့တော့အဲ့ဒါဆိုရင်ဒီမှာကျွန်တော်ဒီအောက်ကထွက်နေတဲ့ဒီ light effect လေးဒီဟာလေးမလိုချင်ဘူးမလိုချင်တော့ကျွန်တော်ကထက်ထွားမှာ pan tool ကိုယူပြီးတော့ကျွန်တော်ကဒီနေရာကို selection လိုက်ပြီးတော့မှန်ပါပေါ့နော်ဒီနေရာကို selection လေးလုပ်လိုက် sorry အဲ့တော့ကျွန်တော်အပြင်ဘက်ခြမ်းကိုဖြတ်မှာဆိုတော့ဒီအပြင်ဘက်ကိုယူလိုက်မယ်ပြီးရင်ဒီမှာ selection ရဲ့ fade out ကိုကျွန်တော် white လောက်ထားလိုက်မယ်ပြီးရင် delete ဆိုနေလိုက်ဒါဆိုရင်ဒီအနားလေးရဖြွာပြီးပြတ်သွားမှာပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ကဒီကိုထားမဲ့ light point နဲ့နေရာလေးကိုထားပြီးရင်ပြင်မီဒီမှာထွက်နေရပါတော့အဲ့ဒီထွက်နေရအောင်ကျွန်တော် free transform ခေါ်ပြီးတော့ဒီလိုလေးကပ်ပေးလိုက်မယ်ဒီဘက်လည်းအဲ့တိုင်းဒီလိုလေးကပ်ပေးလိုက်အပေါ်ရောက်ရောက်လေးထားရမယ်ဒါဆိုရင်တော်တော်လေးတော့အဆင်ပြေနေဒါပေမဲ့ခုနကကွန်ဆက်တိုင်းပဲ lighting point နဲ့အနည်းဆုံးနေရာကသူက brightness အများဆုံးဆိုတော့ကျွန်တော်ဒီနေရာလေးကို brightness ညာအောင်ထပ်ပြီးတော့တင်းရမှာဆိုတော့ဒီနေရာကို control J ဆိုပွားလိုက်မယ်အဲ့တော့ဒီမှာတစ်ခုလုံးကြီးဒီမှာဒီလင်းတာပေါ့နော်အဲ့ဒါကိုဒီအောက်ပိုင်းမဲ့လင်းမှာဆိုကျွန်တော်က control t ဆို free transform ခေါ်ပြီးတော့နည်းနည်းလေးအောက်ကိုသေးပေးလိုက်အဲ့တော့ဒီမှာကဒီရနှစ်ခုကဒီဟို blending option တူနေတော့ဒီမှာတိတ်နေမြင်ရတော့ဒီခုနသိလိုက်တဲ့ layer ကိုယူပြီးတော့ဒီမှာ blending option မှာကျွန်တော်နည်းနည်းလင်းတာလေးယူလိုက်မယ်ဒီလိုလေးပေါ့ဟမ်ဒါဆိုရင်အောက်ပိုင်းနဲ့ပိုလင်းသွားပြီအပေါ်လင်းလို့နဲ့တင် free transform sorry ခုန layer ကိုယူ free transform နဲ့ပြန်ပြီးတော့ဒီမှာသေးလိုက်လို့ရတယ်အဲ့တော့လုတ်လိုက်တာထူးခြားလားမထူးခြားလားသိချင်ဒီ layer ကိုဖိတ်ကြည့်လိုက်ဒီလိုလေးဖြစ်မှာနော်ဒါဆိုရင်ပိုပြီးတော့အောက်ပိုင်းနဲ့ပိုလင်းတော့ပိုပြီး release တက်ကြရပါတော့နော် okay အဲ့ဆိုရင်အခုဒီမှာဒီအမီးစထွက်တဲ့နေရာအပြင်ဘက်ကိုရောက်ပြီးတော့ဒီထွက်နေတဲ့ဘက်ကိုကျွန်တော်ဖြတ်ပြန်မယ်
ဒါဆိုရင်ဒီလိုလေးရပါတယ်ဒီဘက်ချမ်းလည်းအိတ်တယ်ပဲပေါ့နော်အဲ့တော့ဒီ layer တစ်ခုကို group လုပ်ချင်တဲ့လုပ်လိုက်ဒီ group 2ကို control ချင်တဲ့ပွာအခုဒီနေရာလေးလည်းကျွန်တော်ပြီးသွားပြီဆိုတော့ညသွားဖြင့်ဒီမှာဒီအခုဒီကနေ apply နဲ့ထိုးလိုက်ရင်ဒီအခုဟိုဘာပေါ့ဒီ select ရဲ့ဒီအောက် byte ပေါ့နော်ဒီနေရာမှာအလင်းတော့ရှိရတယ်ဗျာဟိုတဘောကဒီမှာကြည့်ကြအောင်ဒီမှာရှိနေတယ်တဘောကဒီမှာထိုးလိုက်တဲ့ဟာဒီ roof မှာဒီမှာအလင်းတွေတွေ့နေတယ်လို့ပဲအဲကျွန်တော်တို့ရဲ့ဒီအောက်ကနေထိုးလိုက်ပြီးမြင်ရဒီနေရာမှာဒီ lighting effect လေးပေါ်မှာပေါ့နော်အဲ့လို effect လေးပေါ်ဖို့ဆိုရင်ကျွန်တော် brush 2ပဲသုံးမယ်တော့မို့ဒီမှာ new layer ကိုခေါ်ပြီးတော့ brush 2ကိုခေါ်လိုက်ပြီးဆိုဒီမှာ eye effect ကြီးဖြစ်နေအဲ့တော့ normal effect ဖြစ်ဖို့ဆိုရင်ဒီ brush ရဲ့ setting မှာဒီမှာ normal အဝိုင်းလေးကိုယူလိုက်အဝိုင်းလေးကိုယူပြီးတော့ဒီမှာ brush size ကို sorry နော် brush size ကိုတင်းလိုက်ပြီးပြီးတော့ဒီနေရာလေးပေါ့နော်လိုလေးချလိုက်အဲ့ဒါဆိုရင်ဒီမှာကျွန်တော်တို့လင်းတဲ့ပုံစံကဒီဟိုဒီ byte မှာအရင်ကိုလင်းအားများနေတယ်ပေါ့နော်အဲ့တော့များနေအောင်လင်းအားလျှော့မယ်ဆိုရင်ဒီမှာ opacity ကိုကျွန်တော်တို့ချပြီးလျှော့လိုက်တာဒါမီးကို dimming ပဲလုပ်တဲ့သဘောပဲဒါဆိုရင် 100% လင်းမှာပေါ့နော်ကျွန်တော်ဒီလင်းအားကိုဒီမှာလျှော့လိုက်လို့ရဥမာ80လောက်ထားလိုက်မယ်ဒီ layer ကိုလည်း80လောက်ထားလိုက်မယ်ဒါဆိုရင်ဒီလိုလေးရတော့အဲ့တော့ဒီ AI ကိုလည်းခုနကဒီအတိုင်းပဲတုံးပြီးတော့လုပ်မယ်အဲ့တော့ကျွန်တော် layer 7ကိုမြန် control d copy copy စမ်းကြည့်လိုက်မယ်အဆင်ပြေအဲ့တော့နောက်ထပ် layer တစ်ခုခေါ် brush ကိုယူပြီးတော့ခေါ်ပြီးတော့ brush ကိုနည်းနည်းလေးပြန်သေးလိုက်မယ်ဒီ band 2နဲ့လိုက်ပြီးတော့ကျွန်တော အခုနောက်တစ်ခုအနေနဲ့ကျတော့ကျွန်တော်တို့ကဒီမှာဟို logo လေးရှိရပါတော့ဒီ logo လေးကိုကျွန်တော်တို့ကဟို lighting effect လေးထည့်ပလိုက်မယ်ကျွန်တော်ကဘယ်လိုလုပ်မလဲဆိုရင်ဒီခြံထားတဲ့ original ဒီ layer လေးကိုကျွန်တော်ဟိုပေါ်ဆုံးကိုခဏပြန်ရွှေ့လိုက်မယ်ဒါဆိုရင်ပေါ်ဆုံးရောက်သွားပြီပေါ့နော်အဲ့တော့ကျွန်တော်ကဒီ logo နေရာလေးကိုကျွန်တော် copy ကူးမယ်အခုကျွန်တော်တို့မှာကျတော့ဒီ magic tool နဲ့တုံးမယ်အဲ့တော့ကျွန်တော်က right click ဒီမှာ magic wand tool ဆိုတာလေးကိုယူလိုက်ဒီ tolerance မှာကျွန်တော်50လောက်ထားထားတယ်။ပြီးရင်ကျွန်တော်ဒီ mean limit နေရာပေါ့နော်။ logo ရဲ့ mean limit surface ကိုဒီမှာ left click နဲ့ဒီမှာ selection လုပ်ပြလိုက်မယ်။ဒါဆိုရင် तू ကဒီနေရာနဲ့အယောင်တူတဲ့နေရာတွေကို तू selection လုပ်သွားတာပေါ့နော်။အဲ့တော့ကျွန်တော်ကဘေးနေရာတွေမလိုချင်ဘူး။ဒီနေရာလေးပဲလိုချင်တာဆိုတော့ဘေးဟာတွေကိုကျွန်တော်က selection ပြန်ဖြုတ်ပြန်မယ်။အဲ့တော့ selection ပြန်ဖြုတ်ဖို့ဆိုရင် key ပုံမှာဒီ M ကိုနှိပ်လိုက်။ M ကကျွန်တော်ပထမပြောခဲ့ဒီ rectangular selection ပေါ့နော်။ဒီဒီအားလေးကိုယူလိုက်တာတော့ m ကိုနှိပ်လိုက်နှိပ်လိုက်ပြီးတော့ order ကိုဖိထားရင်ဒီမှာဒီကာဆာနေရာမှာ minus ပုံစံလေးပေါ့လေတကယ်လို့ကျွန်တော်က shift ကိုဖိရင် plus ပုံစံပေါ့လေအဲ့တော့ကျွန်တော်ကဒီကျန်တဲ့နေရာတွေကို selection ပြန်နှုတ်မှာဆိုတော့ order ကိုဖိပြီးတော့ဒီမလိုချင်တဲ့နေရာတွေကျွန်တော်က selection ပြန်ပြီးတော့ dislike ပြန်လုပ်ပြလိုက်မယ်အဲ့တော့ဒီ outline နေမလိုဒီ design နေမလိုပေါ့နော်အဲ့ဆိုရင်ဒီမှာကျွန်တော်လိုချင်တဲ့ logo နေရာလေးပဲရသွားပြီဆိုတော့ဒီ layer ကို selection မှတ်ထားပြီးတော့ control j ဆိုပြီး copy ကူးလိုက်မယ် copy ကူးလိုက်မယ်ဒီမှာ layer 10ကိုကျွန်တော်က logo ဖြစ်ပေးရမယ် logo မျိုး signage ပေါ့နော်အဲ့တော့ဒီ layer ကိုကျွန်တော်ပိတ်ကြည့်လိုက်မယ်ဒီလိုလေးဖြစ်သွားတယ်အဲ့တော့ကျွန်တော်ပထမဟာဒီ background ဖြတ်တော့ကျွန်တော်ကဒီ
ပုံနည်းနည်းလေးရွှေ့မိနေတော့ဒီမှာ logo နဲ့တစ်ထပ်တည်းမကျနိုင်ဘူး။အဲ့တစ်ထပ်တည်းကျအောင်ဆိုရင်ဒီ sign ဆိုတဲ့ဟာလေးကို move to နဲ့ယူပြီးတော့တစ်ထပ်တည်းကျအောင်မရွှေ့ပြန်။ဒါဆိုတစ်ထပ်တည်းကျပါ။အဲ့တော့ဒီညမှာအဆက်လေးပါနာကိုဒီ keyboard က eraser tool နဲ့ဖြတ်လိုက်ပါနော်။အဲ့တော့ဒီမှာမီးလေးနဲ့ပုံစံလေးတော့ရသွားပြီ။ဒါပေမဲ့ဒီဘေးမှာမီးလေးဖြွာသွားတဲ့ပုံစံလေးထက်လို့ရင်ပိုကောင်းတယ်။အဲ့တော့ကျွန်တော်တို့ကဒီ layout selection မှတ်ထားဒီမှာဒီ layer style မှာ layer style ကိုနှိပ်လိုက်နှိပ်ပြီးတော့ဒီမှာ outer glow ဆိုလေးယူလိုက်မယ်outer glow လေးယူပြီးတော့ကျွန်တော်တို့ကဒီမှာ glow ဖြစ်မှာပေါ့နော်ဒီကျွန်တော် copy ကူးတဲ့ layer ရဲ့အပြင်ဘက်ကို glow ဖြစ်မယ်အရောင်ပေါ့နော်ဒီအရောင်ကကျွန်တော်တို့ကဒီမှာဥမာအဖြူထားမှာပေါ့နော်ဒီအောက်ကမိရအဖြူဆိုတော့အဖြူရောင်ရေးလိုက်မယ်ဒီမှာနည်းနည်းလေးလင်းထွက်လာပြီသူကရောဒီမှာ size ရယ်လင်းဖွာတဲ့ size ဒါလေးတွေကိုကျွန်တော်နည်းနည်းလေးတွေ adjust လုပ်ပေးတယ်။ okay လုပ်ကြည့်လိုက်မယ်။ဒါဆိုရင် logo လေးမီးလင်းသွားပြီ။ဒီလိုလေးရှိနေပါတော့နော်။